သာသာပြန်သူဤအခန်းနှစ်ကုံစကားစာဖတ်သူတို့ဒက်ဒရက်စ်မေကာဝိတုကိုဖတ်ပြီးလောကဇက်ခုံဤလူပုံမှာတွေ့ရကြုံရတတ်သောလူတွေဤလောဘဒေါသမောဟနှင့်တကူကောင်းဆန့်ကျင်များကိုတွေ့ရမည်ဖြစ်ပါသည်အော်စတြေးလျတိုင်းရှိမြို့ငယ်လေးတစ်မြို့မှာလူတွေဤဇယိုင်းလက္ခဏာအမျိုးမျိုးကိုသရုပ်ဖော်ထားပါသည်သူတို့ဤမတရားမှုဒဏ်ကိုဘဝပြတ်မတတ်ခါးစည်းခံခဲ့ရသူကတီလီဆိုသောအမျိုးသမီးဖြစ်သည်ဆယ်နှစ်သမီးအရွယ်ကဆွတ်ဆွဲခံရပြီးနှင်ထုတ်ခံရသည်အနှစ်20ကြာသောအခါပြန်လာပြီးကောင်းအောင်နေသည်တီးခံပြီးသူတို့အကျိုးကိုဆောင်ရွက်ပြီးတော့လဲသူ့ဘဝကိုခြေဖြတ်ကြပြန်သည်မခံနိုင်တော့ပဲအကွက်စစ်စစ်လက်စားခြေလိုက်သည်မှာတစ်မျိုးလုံးအလုံးစုံပျက်စီးခြင်းသို့ရောက်ရသည်အချစ်တသက်မဟုတ်ပဲလျှို့ဝှက်သေးဖို့ဇလန်းဖြစ်ပါသည်ကျမကစိတ်ကူးရင်ရတ္တဝတ္ထုများကိုဘာသာပြန်ရန်မကြွန့်ကျင်ပါနိုင်ငံသားမှစာအုပ်ဆိုင်များကိုရောက်လျင်လဲ non fiction စာအုပ်များကိုသာဝယ်လေးရှိပါသည်စာဖတ်သူတို့ကိုစိတ်အေးချမ်းမှုရစေသောစာအုပ်များအတွေ့အမြင်စာပေများနှင့်ကိုယ်တွေ့အဖြစ်ပြက်များကိုဘာသာပြန်လေးရှိပါသည်လွန်ခဲ့သော6လခန့်ကလုံချင်းဝတ္ထုတစ်ပုဒ်ကိုဘာသာပြန်ဖြစ်ခဲ့ပါသည် Hansel and Gretel အမည်ရပါသည်တာယဟန်အမေရိကန်နိုင်ငံမှယူခဲ့သည့်စာအုပ်ပါဒုတိယကဘာစစ်အတွင်းကနာစီတွေရက်ဆက်ပုံသူတို့လက်မှလွယံကလေးနှစ်ယောက်ကိုတော်ကြီးထဲမှထားခဲ့ပြီးမိဘများချက်ပြေးကြရပုံမောင်နှမနှစ်ယောက်တော်ထဲမှဒုက္ခရောက်ရပုံအဖွာကြီးတယောက်ကကဲတင်ထားသဖြင့်အသက်ရှင်ရပုံနှင့်ပိုလန်တွင်နာစီများရက်ဆက်စွာနှိပ်ဆက်သက်ဖြတ်သည့်များကိုဘာသာပြန်ရသည်မှာအလွန်စိတ်ဖိစီးမှုများခဲ့ပါသည်ဆွဲဆောင်မှုကောင်းလာသဖြင့်နှစ်လအတွင်းဘာသာပြန်၍ပြီးခဲ့ပါသည်ဆစ်ဒနီတက်တော်ရင်ပညာသင်နေသောမြေးကလေးမြတီရီကျော်ကကျောင်းပိတ်၍ပြန်လာစဉ်မှာ The Dressmaker စာအုပ်ကိုကျမအတွက်ပေးခဲ့ပါသည်ဒူးနှစ်ဖက်ခွဲစိတ်နေရသဖြင့်မဖက်အားခဲ့ပါအိမ်မက်ရေးစာပေမှာကိုစိုးဝင်းကအန်ဒီဝတ္ထုထူထူတအုပ်လာဘာသာပြန်ပေးပါလားဟုပြောလာသည် Romance အချစ်ဝတ္ထုများကိုငယ်စဉ်ကသာဖတ်ခဲ့ပြီးယခုအရွယ်မှာမဖတ်ဖြစ်တော့ပါမြေးပေးခဲ့သောစာအုပ်ကိုဖတ်ကြည့်သောအခါအချစ်ဝတ္ထုမဟုတ်ကြောင်းတွေ့ရသဖြင့်နားနေစဉ်ဘာသာပြန်ခဲ့ရာယခုစာအုပ်ဖြစ်ထွက်လာပါပြီ။ဘာသာပြန်ရင်ခေါင်းစားခဲ့ရသည်မှာတင်လီကအချုပ်သမားဖြစ်သဖြင့်အင်ကြီးပုံစံအမျိုးမျိုးအထည်အလေးအမျိုးအစားအမျိုးမျိုးတို့ကိုအသေးစိတ်ရေးထားပါသည်။ကျွန်မမကြွန့်ကျင်သောအကြောင်းအရာဖြစ်သဖြင့်အပြီးတဲ့အမျိုးမျိုးနှင့် Google မြေးခန့်ဝေရန်တင်ပေး၍သုံးတတ်သွားသည်။ထဲမှရှာဖွေရပါသည်။ပစံနှင့်ကိုတည်ကျင်သောစာလုံးကိုရွတ်ပြလိုက်သည်နှင့်ရုပ်ပုံတွေနှင့်တကွအတိတ်ပဲဖွင့်ဆိုခြင်းအမျိုးမျိုးပေါ်လာပါတော့သည်။မောင်မင်းကြီးသား Google ကဲပေးလို့သာပဲ။ချုပ်ပြင်ချုပ်မြို့မှလူတွေက Shakespeare ပြဿနာကိုကကြရာတီလီကဝတ်စုံနေချုပ်ပေးရသည်။စာရေးဆရာကလည်းအမျိုးသမီးဖြစ်၍အဝတ်အစားဝါသနာပါသည်ဟုထင်သည်။ဆက်ခေါ်နေရသူကအဝတ်အစားပုံစံတွေကိုအသေးစိတ်ချေမုန်းပါတော့သည်။ကျမလည်းချက်ချလဲပြီးစိတ်ထဲမှာမြင်အောင်ကြည့်ဘာသာပြန်ရပါတော့သည်မပီပြင်ပါကကျမညံ့ဖြင်၍သာဖြစ်ပါသည်ရုပ်ရှင်လဲထွက်နေပြီဖြစ်၍စာဖတ်သူများဝတ္ထုကိုဖတ်ပြီးရုပ်ရှင်လဲကြည့်ကြစီလိုပါသည်စာအုပ်ထဲကနှင့်ကွဲပြားသည်လဲရှိပါသည်တန်ကာတာမျိုးလေးကိုစာအုပ်ထဲကထက်နုံနုံချက်ချရိုက်ပြထားသည်ကိုတော့ကျမစိတ်မကောင်းပါအော်စတြေးလျကမျိုးလေးတွေကိုရောက်ဖူးပါသည်တတရရလလပပလေးတွေဖြစ်ပါသည်ရှင်အားလုံးကိုလေးစားလျက်ခင်စောတဲ့